ก็เลยมีล่ะครับพอตัวตริษาอืมผมเนี่ยไปผู้บ่ครับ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 คร
poi, no? Ma se trippi poi, no? Se trippi poi, no? ก็นะไดโมก็มาเนี่ยเดี๋ยวเราสักก่อนถ้าเล่นตรงนั้นเลยทีนี้มาတော့เวทปั้นนี่ลงสู้ไม่ได้เอ้ยมีเนี่ยอ๋อว่าจ้ะโอ้อ๋อยาเราเซเว่นทรีครับครับเซเว่นทรีก็ตัวเก่งเนาะเซเว่นทรีก็ตัวเก่งเนาะเราก็ป้อมมาอป่าอีอ่ะนี่ภิยแค่นี้อ่ะอ่ะดอกช็อตไล่ภิยเฮ้ยท่านนี่อ่ะอ่ะโมอ่ะเปลี่ยนไปมั้ยเนาะเอาล่ะเช็ดบ่ว่าละเจตุบ่าเนาะ ก็มาเลยอุ้ยมวยเล่นได้กว่าเพราะว่าอะไรไม่ใช่มาเลยนะมาไอ้3ผิดตัวเลยป่ะพี่เนาะไอ้3ป่ะไอ้3ผิดตัวอีกป่ะเนาะไอ้3ด้วยได้เนี่ยโดนตัวอ่ะแล้วเนี่ยจะมาเลยเนาะโอ้โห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 โอ้โ
跑步，跑步的，就是啦，跑的啦，就是啊，比就是没有退过来。哎，是你玩的呢？你玩？我干嘛？不会，不容易嘞，不容易，真的不容易，不容易。3 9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 
5 9ဖြစ်သွားပြီเนาะဖြစ်ပြီတော့အမေဒေါ့ဆော့ဖြတ်လိုက်တော့ဒီလေးနဲ့ကန်းကိုကန်းနိုင်ကိုတွားနေတယ်ရောမိုးကြော်ရေးဟုတ်ကဲ့တော့ဖွဲဆိုင်နေဖြစ်သွားတော့နော်နေတဲ့အချိန်မျိုးပဲပတ်စံကြီးခတ်တာလားကြီးခတ်တာမဟုတ်ဘူးသူလည်းသူတို့ကြံ့နေသူတို့ကတော့ဟုတ်ကဲ့ပြောင်းလဲတော့ဆက်ပြီးတော့ဆက်တော့ဒီမှာထဲထိုင်နေပြီးခွန်ပြီးတော့ဆက်ကြတာပွဲလို့နော်ဒီကောင်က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 တော့ဒီမှာအာရဗီနာမှာတက်တွဲနေတယ်ဒီကောင်ကဘယ်ဖြစ်နေလဲဘာဖြစ်လဲလို့เออเด้เด้ยาเด้ยามานี่อวยไม่ได้กินล่ะมา95บาทเนาะ95บาทมาบาทเนาะเออดิสนโนโหวิบากได้โหပြီးပါပြီเนาะโอ้เอาล่ะเนาะกูบอกเลยนายมาဟုတ်ပါเลยดูเยอะเลยนายมา5 9ขึ้นตัวไปเนาะโอเคป่ะแต่ชื่อนี่ยังก้องอ่ะครับนี่มานี่นี่มาโอ้กูก็พอนาย5นาย5เนาะတော့တော့ဘာလဲဦးရမူရေခုနောက်ပိုင်းသူက5 9ပါဗျာနော်ဟုတ်ကဲ့ပါကျေးဇူးပါဗျာနော်ကိုတင်ကိုဗျာနေသွားဗျာဗျာနိုင်ဖိုက်ပါဗျာပါလေနိုင်ဖိုက်ပါမှန်ပါနော်ကျွန်တော်လက်သုံးကောင်မှာလဲပွဲတွေတည်ထားပါတယ်နော်ထိုင်နေမြန်မာပွဲတွေရှိပါသေးတယ်我不要丢了。哦。好。哦。哈哈哈哈哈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 。အဲ့တော့လေ၄ခွေ၄ခွေထည့်ပြီ။9 9ပါနော်။ဟုတ်ရော။ဒီ0ဆက်တာ။ဒီနေ့အချိန်ကြာမယ်။ဟုတ်။ဒီလိုတက်က9။ဘယ်လိုလဲမဟုတ်ပါဘူး။ဒီကတည်းက5ပေါ့နော်။ဟုတ်။တက်ကြည့်ရညနေညတက်ကြည့်။လာ गाय ရပစံနေ။အင်းကြီး။ကံရ။ဟုတ်။ဟောပါလေ။ဟောဒီစုံစမ်းရ။ဟောပါရောကိုန်လေး။ဟောပါလေ။ဟောပါဒီမြက်ကလေးလေးရခင်ဗျားမပါပါဘူး။
ပါလားဟုတ်ပါဘူးမိုက်နိုင်ပါ FTO ဘီစိုက်နိုင်ပါလားကျုပ်ကြီးဘာကဲဒီနေ့ကတော့မတော်ပါလားလေလို့အဲ့ဒီတည်ကြတာဆုံးနေပါတော့ဆီမှာအလေးရတော့ကုလူစီနန်းသာပြီးသင်သားရဲ့တူတာဟိုးကောင်းပါနော်တူတာပေါ်ရလဲလုံးဝချစ်စင်ပြခိုင်းတယ်ရောင်းဖို့နေတယ်နော်ဟုတ်ပါရဲ့ပြန်သွားရေဒီမွေးအဲ့ဒီပွဲတွေကလေသုံးပါချစ်စင်ပြနော်ဘွားရဟုတ်မှာချက်ပြီးရတယ်ဘာလို့ဘူးလို့ကားလမ်းမှာထိုးပြီးပြချောက်ဝေးတယ်နော်ရောက်တော့ဘူးလို့ပေါ်ရတယ်ဘာကားလမ်းမမဟုတ်ပါဘူးလို့ပြောပါနေချင်တဲ့ကိုစိတ်ကျင်းလို့သူအပေါ်နေလို့ရှိတာဟုတ်ကိုလောင်ကတော့ရှော့ကကားလမ်းပေါ်ထိုးလဲဝေးရပြန်နော်ဟုတ်ပါဘူးဟောပြန်ပြီဟုတ်တယ်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါကြီးစီးရလဲသူကဟုတ်ပါဘူးပြင်းမယ်ပေါ့ကြာကန်ထိုးလို့ပေါ်လို့မှာလေဟုတ်ပါရဲ့ဝေးရလဲပေါ့ဦးမယ်မာယူဖြစ်ကြတာနော်ไฟไหนมอไฟไหนมาครับสวัสดีครับมีตั๋วแก่พี่เปียมาดิมาครับ59ตั๋วนี่ไหนมาครับเนาะมาดิพี่ไปအိမ်တော့ကြီးဟုတ်ပါတယ်ကိုလို့ထိုင်ရမလို့ရမောနဲ့လာထုတ်ခဲ့နိုင်စစ်ပါတယ်နော်မင်္ဂလာပါနော်နိုင်မောကြီးကြီးအပေးတဲ့ဝန္ဒနာရှင်သားဒီနေ့မှလည်းဒါမနေ့ပြန်မှလည်းထိုင်တဲ့မြန်မာပွဲရှိပါသေးတယ်နော်မနေ့ပြန်တဲ့ပွဲအများကြီးရှိပါသေးတယ်ဘေးလေးမြန်မာထည့်ထားပါဗျဟိုးစစ်နိုင်ပါဗျဟုတ်ပါရေမူလာဖုန်းနဲ့အရင်ရမ်းမဆက်ပါဘူးနော်ဟုတ်ပါတယ်မဟုတ်ဘူးအဲ့ဘွားကဘယ်လိုလဲတင်ထားတာလဲကောင်းပါရဲ့ကောင်းပါရဲ့ပြန်လာကိုလို့ရှုပ်တော့လေးကျင်ပြားချင်းမြောင်းလေးမှန်တယ်ကတော့ရှိလို့လာပါပြီနော်နိုင်စစ်စနားမကတော့၃မှာဖက်ပွာတာပါနော်ပေါင်းလေးကောင်းပါရဲ့ရေကောင်းတယ်နော်လက်ကောင်းအောင်တော့ကျွန်တော်တို့တိုင်ပင်ပြင်ညီလိုက်လို့ပြောပါမယ်ပြန်နော်ငယ်ကြီးပြန်နော်နိုင်ပါတော့နော်နိုင်ပါဘူးပြပြောဟုတ်တယ်ကိုစောဘာလို့6မှာ4မှာပါနော်ဟုတ်တယ်ဟုတ်ပါရဲ့ကိုမူရတယ်အခုပြောမှာပဲရှင်းတော့ခင်ဗျာနိုင်ပါနော်ကိုအစ်ကိုရှင်းထားမလိုက်ပြန်ရောက်ပါโอ้ว้าวเลยคือว่าปัวเนี่ยแหละตะมุมาก็ก้อมหมดเลยนะทีนี้ไป9เปย์ก็ปุ๊บนี่ล่ะเอ้ามาเอ้ามาฮะมาไปดูแล้วก็รู้แล้วค่อยนี่นะဘယ်ဘွေပေါ့မနော်နိုင်စစ်ပါဗျာဟုတ်ပါရဲ့ဆရာလေးပေါ့မနော်အောင်လေးတိုက်အမြင်ကိုတန်ကအကျွတ်တယ်နော်မစစ်နိုင်ပါဗျာဟုတ်ပါရဲ့ဒီလိုပြောရတိုင်းပါဗျာအဲဒါကတော့သူတို့ကကသားသမားတွေကတော့နှစ်ဖက်ကသားသမားသူတို့ချိန်နေပြီးတော့ဆော့ကြတာပဲเนาะဒါကတော့ဆက်ပွဲပါဟုတ်ပါတယ်သူရဲတဲ့အောင်လေအော်အဲ့တော့ဒီမမူးသေးပါဘူးเนาะဟောခုနောက်ပိုင်းဒီလက်စစ်လေးနဲ့ကာလီလက်စစ်ဖြစ်သွားခဲ့ပြီเนาะပေါ်လေးရဲ့ပရိုကန်ကြီးကလုံးဝေးသွားခဲ့တော့လက်စစ်ပါအိုက်လည်းမကြည့်ပါဘူးနေလည်းလည်းမတော့ဘူးမွေးချုံလည်းတော့ပါတော့ကသားလုံးနေတာပါเนาะအိုက်တော့ရေဝိလာဝိလာကလည်းပြောရမယ်ဆက်သွားကြပါဦးနော်လေဗန်ဆစ်ဖြစ်သွားခဲ့ပြီမနော်ဟုတ်ကဲ့ပါမင်္ဂလာပါဗျာကောင်းပါနော်မြန်မာလို17ဘတ်6မှာပါနော်ဟုတ်ပါတယ်ဝိလာစေဒွဲဆစ်ဖြစ်သွားခဲ့ဒွဲဆစ်ပါဗျာနော်ဟုတ်ပါတယ်ဝိလာစေနဲ့ရဲတဲ့အောင်ရအမရောထိုင်းနေရောဒေါ့ရှော့ကိုတက်နေကြဆစ်ပေါ့ခင်ဗျာဘာတမားစီပါချီအိုင်နော်ဒီကူပြပါမယ်ကံပါရအင်းတင်ွဲပြန်မဖြစ်ဘူးလားလောက်ပဲတင်ွဲဆက်တွဲပါဆက်တွဲပါဗျာပြန်ဖြစ်လာမှန်ပါတယ်ကျွန်တော်ကိုလုံးကတော့ရှုပ်ဘောတော်ကိုလုံးပြန်ဖြစ်ဘင်းကြီးရှိပြောပါနော်ဟို
တော့ဒီရေဒီကဒီရေပေါ်ပြန်ခန့်နေတော့ဒီရေအနေနဲ့ကျဲစစ်ပါပဲနော်ကျဲစစ်ပါဗျာကျွန်တော်ဒီဘွဲတွေပြီးရင်လဲပြန်သွားကောင်းကြော်ကိုလုံးကောင်းကြော်ပဲရှိပဲနော်ဟုတ်ပါဘူးခင်ဗျာဝေးအကြာပါဗျာကျဲပါဗျာအော်ယုံမင်းကြီးလည်းဘာစကားပြောရလဲမသိဘူးအပြော်ကြီးစော့နေတာမဟုတ်ပါဘူးနော်လိုက်တာကွာလေဝဲစစ်ပါပဲနော်အော်လေးကန်နေတယ်ဟုတ်ပါရဲ့တောင်းပြီးဆရာလေးရေဟိုဟုတ်တယ်ဗျာသူက6တောက်လုံးလိုက်ခဲ့တယ်ကလက်ဆော်တယ်ဘယ်ပဲပေတာနဲ့တိုင်းတာလည်းမသိပါဘူးနော်စစ်ကျွဲပါစစ်သူပါမားတို့အမြင်မှာအဲ့လိုဆိုတော့လဲအဲ့လိုပဲပေါ့ဗျာဟုတ်ပါတယ်ဟုတ်ပါတယ် 9 point အမိတွေစစ်ပထမပွဲရောင်းမယ်နော်ဒီရနိုင်သွားပါလားဟုတ်ပါဘူးတော်တော်ကြည့်မတ်တက်သွားကြပါနော်တက်သွားပါဗျာကတိဟုတ်စစ်ပါဟုတ်စစ်ပြသွားပြန်နော်စစ်ပါဟုတ်စစ်ပါနော်မာလူကတော့တုံးမဲ့ဟုတ်ချောင်းမဲ့ဟုတ်ပါနော်အင်းလေးလူကတော့ကတိအဲကိုစိုးလေးအဲ့လိုလည်းပြောလို့မရဘူးနော်အဲ့သူကချင်းနဲ့ဆော့ကြတယ်ကံကြီးကတော့ဟာခုနိုင်မအောင်ရေးမကားပါဘူးဗျာပြောလို့မမှားပါသေးဟုတ်စစ်ပါဗျာဒီမှာတော့ဟုတ်ကြပါโอ้มาดิอ๋อดูโลมาเนาะดูโลมามาโอ้สิเฮาเฮ้ยบ้านไหนโลเลยสีโบสามบ่มีอ่ะเนาะเดี๋ยวพูแล้วไม่อ่ะอย่าไม่เปล่าจริงป่ะไม่เปล่าไม่จริงป่ะเนาะเจตุติมาเลยโอ้สิมาเลยนะเนาะสิซ้อมไม่มาละဟုတ်တယ်သူငါလက်ဆက်ပါ point စစ်ပါနော် point စစ်ပါ point စစ်ပါစစ်ပါ point စစ်ပါ point စစ်ပါဗျာတော်မူပြီးတော့ okay point point okay ကြီးကြီးရတယ်ဟေးဒီလိုကြီးကြီးရတယ်ဒီနေ့ထိုင်ကြည့်ကြပါလားမရမ်းလို့ရှိပါဘူးပြောတာတော့ဟုတ်ပါတယ်နော်ဘွိုင်းစစ်ပါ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 ဘွိုင်းစ